အခါအရသာရှိတဲ့ကြက်ဟင်းငါးသီးတွေဟာအပူပိုင်းဆိုဆွတ်တဲ့ရာသီတွေမှာပေါက်လေရှိပါတယ်။အဓိကအားဖြင့်အာရှတိုင်းပြည်တွေနဲ့တောင်အမေရိကတိုက်ကနိုင်ငံတွေမှာအများဆုံးတွေ့ရတတ်ပါတယ်။ကြက်ဟင်းငါးသီးကိုအင်္ဂလိပ်လို bitter gourd လို့ခေါ်ပါတယ်။ကြက်ဟင်းငါးသီးရဲ့အရသာကခါးတယ်ဆိုပေမဲ့ကြက်ဟင်းငါးသီးမှာကျန်းမာရေးအကျိုးကျေးဇူးတွေများစွာရှိနေပါတယ်။ကြက်ဟင်းငါးသီးမှာလူတွေရဲ့ခန္ဓာကိုယ်အလေးချိန်ကိုမြင့်တက်စေတဲ့လူတွေရဲ့ကျန်းမာရေးကိုထိခိုက်စေနိုင်တဲ့ကယ်လိုရီပါဝင်မှုအလွန်အင်မတန်မှကိုလျော့နည်းပါတယ်။ဒါပေမဲ့အဲ့ဒီအစားလူကျန်းမာရေးအတွက်အလွန်တန်ဖိုးရှိတဲ့အာဟာရဓာတ်တွေကလည်းကြက်ဟင်းငါးသီးမှာအများကြီးပဲပါဝင်နေပါတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ကြက်ဟင်းငါးသီးထဲမှာလူတွေကိုစိုးကျိုးပေးတဲ့ပစ္စည်းတွေကအနည်းငယ်လောက်သာပါဝင်ပြီးတော့ကောင်းကျိုးပေးတဲ့ပစ္စည်းတွေကတော့အများကြီးပဲပါဝင်နေပါတယ်။ဥပမာအားဖြင့်ကြက်ဟင်းငါးသီးထဲမှာ vitamin B1, vitamin B2, vitamin B3, vitamin C, magnesium, folic acid, zinc, phosphorus, manganese နဲ့ fiber လို့ခေါ်တဲ့အမြင်ဓာတ်တွေများစွာပါဝင်နေပါတယ်။ iron လို့ခေါ်တဲ့တန်ဓာတ်ပါဝင်မှုလည်းများစွာရှိပါတယ်။ကြက်ဟင်းငါးသီးထဲမှာ beta carotene ပါဝင်မှုကပန်းကော်ပီစိမ်းထက်2ဆပိုပြီးတော့ပါဝင်နေပါကြောင်းကိုကျွန်တော်တို့လေ့လာတွေ့ရှိချက်များအရသိရပါတယ်။ကြက်ဟင်းငါးသီးထဲမှာကယ်လ်ဆီယမ်ပါဝင်မှုကဟင်းနုနွယ်ရက်ထက်2ဆပိုပြီးတော့ပါဝင်နေပါတယ်။ကြက်ဟင်းငါးသီးထဲမှာပိုတက်ဆီယမ်ပါဝင်မှုကငှက်ပျောသီးထက်2ဆပိုပြီးတော့ပါဝင်နေပါကြောင်းကိုကျွန်တော်တို့လေ့လာတွေ့ရှိချက်များအရသိရပါတယ်။ကြက်ဟင်းငါးသီးထဲမှာသွေးတွင်းတကြားဓာတ်ကိုကျဆင်းစေတဲ့အစွမ်းအာနိသင်လည်းရှိနေပါတယ်။နောက်ပြီးတော့ကြက်ဟင်းငါးသီးထဲမှာ polypeptide P လို့ခေါ်တဲ့အင်ဆူလင်လိုမျိုး drug ပေါင်းတစ်ခုကလည်းပါဝင်နေတာကြောင့်စီးချိုယောဂရှိသူတွေအတွက်အလွန်ကောင်းကျိုးဖြစ်စေကြောင်းကိုကျွန်တော်တို့လေ့လာတွေ့ရှိချက်များအရသိရပါတယ်။ကြက်ဟင်းငါးသီးကိုအိန္ဒိယနဲ့တရုတ်ရိုးရာဆေးကျန်းတွေမှာအသုံးပြုပြီးတော့အမျိုးအစားနဲ့စီးချိုယောဂကိုတေးသေးချာချာလေးကုသလာခဲ့တာဟာရာစုနှစ်ပေါင်းများစွာကြာနေခဲ့ပြီဆိုတာကိုကျွန်တော်တို့လေ့လာတွေ့ရှိချက်များအရသိခဲ့ရပါတယ်။ကြက်ဟင်းငါးသီးဟာ pancreas ကင်ဆာဆဲများရဲ့လုပ်ငန်းဆောင်တာများကိုပြောင်းလဲသွားစေနိုင်ပါတယ်။ဒါတွေမကသေးကြက်ဟင်းငါးသီးကကင်ဆာဆဲများစွမ်းအင်ရရှိနေမှုကိုနည်းသွားအောင်လုပ်ပေးတဲ့အင်ဇိုင်းတစ်မျိုးကိုလည်းလှုံ့ဆော်ပေးပါတယ်။အဲ့ဒီလိုမျိုးကင်ဆာဆဲများစွမ်းအင်ရရှိနေမှုကိုနည်းသွားအောင်လုပ်လိုက်ခြင်းအပြင်ကင်ဆာရောဂါဖြစ်ပွားမှုနှုန်းထားကိုတိတိတသာလျော့ကျသွားစေမှာဖြစ်ပါတယ်။အဲ့ဒီအပြင်ကြက်ဟင်းငါးသီးက pancreas ဆဲတွေကနေပြီးတော့ insulin ဟော်မုန်းထုတ်လုပ်မှုအားကိုလည်းကောင်းမွန်စေုံသာမကပဲ insulin ဟော်မုန်းထုတ်လုပ်မှုနှုန်းထားကိုလည်းပဲမှန်ကန်စေပါတယ်။ကြွက်တွေကိုကြက်ဟင်းငါးသီးအရေတိုက်ကျွေးပြီးတော့စမ်းသပ်ကြည့်လိုက်တဲ့အခါမှာအဲ့ဒီကြွက်တွေမှာ pancreas ကင်ဆာရောဂါဖြစ်ပွားနိုင်ခြေ60%ပိုနည်းသွားကြောင်းကိုလေ့လာတွေ့ရှိချက်များအရသိရပါတယ်။အဲ့ဒါအပြင်ကြက်ဟင်းငါးသီးကရင်သားကင်ဆာဆဲတွေကိုဆက်ပြီးတော့မပြန့်ပွားအောင်နဲ့တားဆီးနိုင်စွမ်းရှိနေတယ်ဆိုတာကိုလေ့လာတွေ့ရှိချက်များအရသိခဲ့ရပြန်ပါတယ်။ St. Louis University ရဲ့လေ့လာတွေ့ရှိချက်များအရအခါအရသာရှိတဲ့ကြက်ဟင်းငါးသီးတွေဟာရင်သားကင်ဆာဆဲတွေကိုတပ်ပစ်နိုင်စွမ်းရှိတယ်လို့ဆိုခဲ့ပြန်ပါတယ်။ကြက်ဟင်းငါးသီးရဲ့နောက်ထပ်ထူးခြားတဲ့အချက်တစ်ချက်ကတော့ကြက်ဟင်းငါးသီးကိုချက်စားကြော်စားတာထက်အသီးနှံလိုမျိုးစားခြင်းနဲ့ smoothie လို့ခေါ်တဲ့ဖျော်ရည်လုပ်ပြီးတော့တောက်ခြင်းတွေဟာပိုပြီးတော့ထိရောက်ကောင်းမွန်စေတယ်လို့လေ့လာတွေ့ရှိချက်များအရသိရပါတယ်။ကြက်ဟင်းငါးသီးကိုစားတဲ့အခါတစ်ခါတရံမှာအကြောတက်တာမျိုးတွေကိုဖြစ်စေနိုင်ပါတယ်။ဒါပေမဲ့ကြက်ဟင်းငါးသီးရဲ့အစိနဲ့အစိအညာတိုင်တွေကိုဖယ်ရှားပြီးတော့အသားတွေကြီးပဲစားမယ်ဆိုရင်တော့အကြောတက်တာနဲ့တွေးပေါင်တက်တာမျိုးတွေကိုလုံးဝမဖြစ်စေနိုင်တော့ပါဘူး။ဒီနေရာမှာကြက်ဟင်းငါးသီးရဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေနဲ့ပတ်သက်တော့နောက်ထပ်ထူးခြားတဲ့အချက်တစ်ချက်ကလည်းရှိနေပြန်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကိုယ်ဝန်ဆောင်အမျိုးသမီးတွေကကြက်ဟင်းငါးသီးကိုလုံးဝမစားသင့်ပါဘူး။ဘာကြောင့်လဲဆိုတော့
ကိုဝင်ဆောင်အမျိုးသမီးတွေဟာကြက်ဟင်းငါးသီးကိုနည်းနည်းပါးပါးလောက်စားရင်တော့ပြဿနာကြီးကြီးမားမားမရှိနိုင်ပေမဲ့လည်းအများကြီးသာစားခဲ့မယ်ဆိုရင်တော့ကိုဝင်ပြတ်ကျတတ်တယ်ဆိုတဲ့လေးလာတွေ့ရှိချက်များကိုကျွန်တော်တို့တွေ့ရှိခဲ့ရပါတယ်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ပြင်ပကနေပြီးတော့ကျွန်တော်တို့ကိုဒုက္ခမျိုးစုံပေးနေတဲ့ပစ္စည်းတွေအရာတွေရှိနေပါတယ်နောက်ပြီးတော့အဲ့ဒီဒုက္ခမျိုးစုံပေးနေတဲ့ပစ္စည်းအရာတွေကိုကောင်းမွန်စွာတိုက်ထုတ်ပေးမဲ့ immune system လို့ခေါ်တဲ့ခုခံအားစနစ်ကလည်းလူတိုင်းရဲ့ခန္ဓာကိုယ်ထဲမှာရှိနေပါတယ်အဲ့ဒီလိုမျိုးကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးအမြဲတမ်းကျန်းမာပျော်ရွှင်တာယာလှပနေစေဖို့အတွက်အတ္တတမြအရေးကြီးတဲ့ခုခံအားစနစ်နဲ့ပတ်သက်တဲ့ယောဂတွေလုံးဝမဖြစ်အောင်နဲ့ယောပါသွားအောင်လို့ချက်ဟင်းငါးသီးကအထူးကောင်းမွန်စွာဖြင့်ကျွန်တော်တို့ကိုကာကွယ်ပေးတယ်ဆိုတဲ့အကြောင်းကိုလေ့လာတွေ့ရှိချက်များအရသိရပါတယ်အခုကျွန်တော်ပြောပြပေးသွားခဲ့တဲ့အကြောင်းအရာတွေကတော့လူတွေသိမသိကြသေးတဲ့ချက်ဟင်းငါးသီးရဲ့လူကျန်းမာရေးအပေါ်မှာအကျိုးသက်ရောက်ပုံများရဲ့ထူးခြားစမ်းကြယ်တဲ့အချက်လက်တချို့ကိုကျွန်တော်ကိုယ်တိုင်လေ့လာတွေ့ရှိထားရသမျှလူကြီးမင်းများအားလုံးကိုတဆင့်ပြန်လဲဝေမျှပြီးပြောပြပေးသွားခဲ့ခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကိုအစကနေပြီးဆုံးသည့်အထိကြည့်ရှုသွားခဲ့တဲ့လူကြီးမင်းများကလည်းအခုပြောပြပေးသွားခဲ့တဲ့အကြောင်းအရာတွေကိုကောင်းမွန်စွာနားလည်ပြီးတော့သဘောပေါက်ကြလိမ့်မယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲဒီဗီဒီယိုကိုဒီနေရာမှာပဲရပ်နားပါမယ်နောက်ထပ်လာမယ့်ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြရအောင်ပါလူကြီးမင်းများအားလုံးနဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ